လျော်လာဘာကဲစမ်းသိမွေးတဲ့သားတွေပဲချစ်တာငါမိစီပဲချစ်ပါကြိုးကြရောချစ်ပါရဲ့မဲချစ်ပါဘာလဲဗျချစ်ပါတယ်မင်းကိုမချစ်ပါဘူးလို့ပြောလားချစ်ပါတယ်မင်းမင်းငါကအဆုံးလုပ်ပေးတယ်ဟာလေးလုပ်ပြီးတော့ငါမိကလည်းသမင်းကြည့်ပေါ်ရစမ်းသိမ့်တာတွေကငါနဲ့အတူမနေပါခွဲသူတို့တို့မှာအဲ့လားရေဝိုင်းရောက်နေတို့တဲ့လမ်းမလို့ဝိုင်းအောင်အေးဒါကရောကိုစမ်းညင်းရာရောက်လို့သူတို့ဝိုင်းရောက်နေတို့လေအဲ့ဒါမိသိမ့်နဲ့တွေ့မယ်လို့ပြောလားမိသိမ့်တသိမ့်နဲ့ရှိရလို့ပြောလေပါလားညီမောကဘာလုပ်ပါလဲဘာလုပ်ရလဲညီမောရဲကိုထုတ်လို့လိုက်တာလားအင်းညီမသုံးတယ်နဲ့ပစိုးသုံးခွက်မဲ့ပါတယ်ဘုရားမမဟိုမြေငယ်ကပတ်ဆံတွေပေးခဲ့တယ်မဟုတ်လားဟောသူပတ်ဆံသိ50လောက်ရှိနေတော့5000ပေးခဲ့တာကြာနေတာဗောဗျာအဲ့ဒါရှိတယ်လားဘာလောက်ပါလာတာဗျာပါလာတာအပေါင်းလာနေတယ်မိသိမဆန်တော့လည်းပြန်ပြေးတော့ဗောနော်မဟုတ်ပြန်ပြေးတယ်ဆိုတာလူကကိုလူ꿰ရတာပြီလားမဟုတ်ဘူးသူငါ့ဘုံတော့ဘူးလေဝယ်သူ꿰ရလည်းမစားပါဘူးတပည့်ကြီးလေးပါလေတောက်ဖို့လူကျင်တန်တန်ကျင်တန်လေးရှိရင်900တောင်လူဖို့မအောင်ပေးခဲ့တာအဲ့ဒီ900ကိုမဇလီမှာဖရာတိန်ဆောက်တဲ့ဥစားကိုဘေးကိုကာမာတဲ့တိန်ကတိုင်နေပဲရှိသေးတာတဲ့ဘေးကအကာတွေမရှိသေးလို့တဲ့နေဘူးနေတော့အဲ့ဒါကို900ကိုသူကမတည်ပြီးတော့လှူမှာတဲ့ဒီပြင်းကရွာထည့်ခြင်းလည်းထည့်၊ရန်နဲ့လူထည့်ခြင်းလည်းထည့်တဲ့ရိုးစုရောက်ခမတော့ဘလူလေးလောက်ကြမလို့မသိပါဘူးငါတော့ရှုပ်ပါတယ်ပြောတော့ဘာဘုကပြန်လာ